ကဲရွှေအောင်နေဝင်းလက်တောက်ပြောင်းနေတဲ့စံတော်ရှင်ကြိုက်ရိုးစီတော်မြတ်ကြီးရဲ့အောက်ခံပလင်းဒါကြာတွေပေါ့ဒီကြာတွေကိုတွေ့ရတာဖြစ်ပြီးတော့ဒီကြာတွေရဲ့အဖျားမှာရှိတယ်ကျွန်တော်တို့ဒီနားလေးကကြောက်လုံးတော်ကြီးလွတ်နေတဲ့အနေအထားလေးရိုက်ပြချင်တာဒါကဘုရားဘူးရမ်းရှင်လူပြည်သူတွေအားလုံးတော့ဒါပြောရမယ်ဆိုရင်ဘုရားတကားပိတ်ပြီဆိုတော့ဒီခေါင်းလောင်းလေးခောက်ပြီးသွားပြီဒီမှာကတော့ကျွန်တော်တို့ရွှေအစ်စ်တင်ငန်းကလူပူဇော်တဲ့လုပ်ငန်းကပြီးပါပြီအခုမိတ်ဆွေတို့မြင်နေရတဲ့ဒီစံတော်ရှင်စီတော်မြတ်ကြီးရဲ့ကြောက်လုံးတော်ကြီးလွတ်နေတဲ့အတိုင်းတာဒီနေရာမှာဒီကြောက်တုံးလေးကဖုနေတာတကယ်တော့ဟိုဘက်ကလွတ်နေတာဆိုတော့ကျွန်တော်တို့ကင်မရာရိုက်တဲ့အခါမှာဒီလိုလေးလိုက်ပြီးတော့ချိန်ပြီးရိုက်ရတာဒီလိုလေးချိန်ပြီးရိုက်တကယ်တော့ကျတော့ဟိုးဘက်ထဲတီအောင်လွတ်နေတော့မယ်ဒါကိုတပတ်ပတ်ပြီးပြရမယ်ဆိုရင်ကြောက်လုံးတော်ကြီးရဲ့လွတ်နေတဲ့အတိုင်းတာတပတ်ပတ်ပြီးပြရဒါမိတ်ဆွေတို့မြင်ရတဲ့စံတော်ရှင်ကြိုက်ရိုးစီတော်မြတ်ကြီးရဲ့အောက်ဘက်ကမြင်ရတဲ့အပိုင်းကိုအခုညှန်းစင်ထားတဲ့အချိန်မှာတွေ့မြင်ရတာဖြစ်ပါတယ်အခုလိုတွေ့မြင်ဖို့ဆိုတာအတော်ကိုမလွယ်တဲ့ကိစ္စဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တောင်ပေါ်သားလည်းဖြစ်တယ်ဒီမှာပဲကျွန်တော်တို့ဒီကုသိုလ်ရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေတာဖြစ်တဲ့အတွက်အခုလိုညှန်းစင်ထားတဲ့အချိန်မှာကျွန်တော်တို့အနေနဲ့ဒီလိုမျိုးဗီဒီယိုတွေရိုက်ပြီးတော့မှကိုဗုဒ္ဓဘာသာတော်ဝင်ရမ်းရှင်တို့ပြည်သူအားလုံးသိအောင်လို့ရိုက်ကူးတင်ဆက်ပေးရတာဖြစ်ပါတယ်။သူသဖြင့်တော့ဗုဒ္ဓဘာသာတွေအနေနဲ့အခုလိုမျိုးထူးခြားတဲ့စံတော်ရှင်ကြိုက်ရိုးစီတော်မြတ်ကြီးရဲ့ဒီကြောက်လုံးတော်ကြီးနှစ်ခုထိစပ်မှုအတိုင်းတာဒါလူတိုင်းသိကျင်ကြတဲ့အပိုင်းပေါ့လေ။အခုဒီနေရာမှာမြင်နေရတဲ့ဒီနေရာမှာမြင်နေရတဲ့ဟာလေးကဟိုဘက်ကကြောက်တုံးလေးကအဖူလေးဖြစ်နေတဲ့အပိုင်းလေးဒီမှာတော့ပန်းတော်ကတ်ထားတယ်ဒီအောက်ထဲမှာလည်းအတော်ကိုလွတ်နေတာတွေ့ရတယ်ဒါစံတော်ရှင်ကြိုက်ရိုးစီတော်မြတ်ကြီးရဲ့ဒီကြောက်လုံးတော်ကြီးလွတ်နေတဲ့အပိုင်းပေါ့ဒီဘက်မှာအခုဘုန်းကြီးမြင်နေရတဲ့ဘုန်းကြီးခြေတော်နေရာကတော့ဒါအများပြည်သူကက်လူပူဆိုတဲ့အပိုင်းဒါကဒီအောက်ခံကြောက်တုံးကြီးနဲ့ဆိုရင်ဒါရဒီလိုဇောက်ထိုးကြီးပေါ့ဇောက်ထိုးကြီးဖြစ်နေတယ်အခုဒီအောက်ကကျန်းငင်းကလေဘယ်ပဲရေချိန်ခင်းထားတာပေါ့နော်ခင်းထားတယ်ဒါပေမဲ့ဒီမှာကျွန်တော်တို့တည့်ရက်လွတ်တယ်ပေါ့ဗျာလွတ်တယ်ဟိုးရှိကြတော့ထိုင်တာတောင်မှတိတ်မလွတ်ချင်ဘူးဒါစံတော်ရှင်ကြိုက်ရိုးစီတို့မြရဲ့ကြောက်လုံးတော်ကြီးကတစောင်းကြီးပေါ်မှာနှက်ခမ်းလေးမှာတင်းနေတာကိုပြောချင်ပြချင်တာပါဒါဒီဘက်အပိုင်းပြတယ်ရှေ့ကနေပြပေးပါမယ်ဒါဒီရှေ့ကနေဖုမြင်ရတဲ့အပိုင်းဒါမိတ်ဆွေအားလုံးကိုဖုမျိုးစေခြင်းတဲ့အတွက်တင်ပေးတာဖြစ်ပါတယ်ခင်ဗျာ